တတိယလိုက်တာစောင်းတငယ်ချင်းတွေသုံးလုံးရင်းကြီးဒီလွမ်းဆော့ကစားပြောရခဲ့တယ်ဝမ်းကကိုကိုပင်လမ်းမှာချစ်တငယ်ချင်းမသာဥရဲ့ငါ့ကိုလွမ်းလို့နေမှာသာငါရောက်ပြန်မဲ့မှာလိုက်တာစာဦးရဲ့ငယ်ချင်းတွေသုံးလုံးညီညီဒီလွမ်းဆော့ကစားပြောရခဲ့တယ်ရွာဥရာကိုကိုပင်နာမှာချစ်တဲ့ချင်းမစာဦးရဲ့ငါ့ဝမ်းလို့နေမှာစာဦးရဲ့ငါရောက်ပြန်နေမှာရွာမှာဆိုးဘုံပေါင်းခိုင်းလို့အရာရာတိုင်းမှာနေမပိုင်ရင်